အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တီအားလုံးမင်္ဂလာပါ Chelsea သင်းရဲ့အသင်းကောင်းဆောင်နောက်ခံလူ Richin ကတော့တကောက်ချိုးဒဏ်ရာရတာကို Club ကအတီးပြူပြီးတဲ့နောက်ထပ်စမ်းသပ်မှုတွေပြုလုပ်ဖို့ရှိတယ် Richin ကဟိုတနေ့ကကစားခဲ့တဲ့ Everton နဲ့ပွဲစဉ်မှာဒဏ်ရာရှိသွားခဲ့တဲ့အတွက်လူစားလေးခဲ့ရတယ်အဲ့ပွဲမှာဒါပထမပိုင်းမှာနေဒဏ်ရာလို့ living cohen နဲ့လူစားလဲခဲ့ရပြီးတော့တကောက်ချိုးဒဏ်ရာဟာသူ့ဘွားအတွက်အဆိုးဝါးဆိုပေါ့လေဒီဘက်နောက်ပိုင်း3နှစ်အတွင်းမှာမကြာခဏဖြစ်နေတဲ့ဒီတကောက်ချိုးဒဏ်ရာကြောင့်ပဲဒါတောက်လျှောက်အနာယူနေရကနေထပ်ပြီးတော့ဒဏ်ရာရခဲ့တာဖြစ်တယ်မော်ရီစီယိုပိုချတီနိုရဲ့အတီးပြူချက်အရရောတစ်ဖက်ကဒီ Chelsea အသင်းဘက်ကလည်းအခုစမ်းသပ်စစ်ဆေးမှုတွေအရ Richin ကတကောက်ချိုးဒဏ်ရာကြောင့်အနည်းဆုံး3လအထိနားရတော့မှာဖြစ်တယ်လို့ဆိုလိုက်တယ်ဆိုအခုလောလောဆယ်မှာ reaching ရဲ့ပြဿနာကပြီးခဲ့တဲ့3နှစ်အတွင်းမှာဒီတကောက်ချိုးတန်ရာကူသူအချိန်ချင်းရတာကာလရှည်သူ၄ချိန်ရှိပြီးရတယ်ဆိုအခုလောလောသူဘာလုပ်လဲဆိုအခု Chelsea အသင်းနဲ့ပေါင်းပြီးတော့ဒီတကောက်ချိုးတန်ရာကူစားဖို့အတွက်ဒီ specialist ဆရာဝန်တယောက်နဲ့စပြီးတော့တွေ့ဆုံဆွေးနွေးဖို့ပေါ့လေဆွေးနွေးပြီးတာနဲ့သူတို့အဲ့တန်ရာရဲ့အဖြေရှာပြီးတာနဲ့ခွဲစိတ်ကူတာဖို့လိုအပ်ရင်ခွဲစိတ်ကူတာပြီးတော့ဒီကာလရှည်ချာတန်ရာရတာကိုအဆုံးသတ်ပြီးတော့ဒါသူ့အနေနဲ့ပြန်လာဘူးဥပမာကျွန်တော်တို့အရင်တုန်းကဆိုရင်ဟာရီကိန်းကဒီလိုတကောက်ချိုးတန်ရာခဏခဏရတယ် angel injury ဖြစ်တယ်ခြေချင်းဝင်း injury ဖြစ်တယ်တကောက်ချိုးတန်ရာရတယ်ဒါပေမဲ့ဟာရီကိန်းကအဲ့တန်ရာနဲ့ပတ်သက်လို့သူခွဲစိတ်ကုသခဲ့အပြီးမှလုံးဝကိုပျောက်သွားတယ်မဖြစ်ဘူးမဟုတ်ဖြစ်တယ်ဗျာဒါပေမဲ့ဖြစ်လေတပတ်နှစ်ပတ်တည်းပုံမကြဘူးအရင်လိုကာလရှည်ကြာလည်းမဖြစ်နိုင်တော့သလိုခွဲစိတ်ကုသလိုက်တာဒီလိုပဲ Kevin De Bruyne ကလည်း Manchester City မှာဒီလိုတကောက်ချိုးတန်ရာကိုသူကမခွဲဘဲနဲ့ထားပြီးတော့စက္ကန့်ဒီရင်နဲ့နောက်ဆုံးမှသူလဲခွဲစိတ်ဖို့ဆုံးဖြတ်လိုက်တော့သူလဲလီလာနာတယ်အခုလိုပဲ market special ဆိုလဲအရင်တော့ကပခုံးတန်ရရတယ်အဲ့ပခုံးတန်ရကိုခွဲလိုက်ရင်ကောင်းပြီဒါပေမဲ့မခွဲဘဲနဲ့သူတို့ဆေးထိုးပြီးတော့ပြန်ပြီးတော့ recover lance နေနဲ့တောက်လျှောက်လုံနေရင်ねဒါကတစ်ချိန်ပြည့်ပြန်ဖြစ်နေတော့ market special ကအဲ့တန်ရကိုခွဲစိတ်လိုက်တော့10ပတ်လောက်သူနားတယ်ဆိုတော့အခု Chelsea ဘက်က Richin ကိုအရင်လိုမျိုးပြန်လာပြီးတော့ကစားတာထက်စားရင်အပိတခွဲစိတ်ကုတာပြီးနောက်ထပ်တစ်ချိန်ထပ်ဖြစ်ဖို့ရာနှုန်းနည်းနိုင်မဲ့အထီးသူဘက်ကလုံမပြောချင်တာဗျာဒီကြောက်ချိုးတိုင်ရကိုသူတို့ခွဲစိတ်ကုတာလိုက်ရင်ဒါချက်ချင်းပြန်ဖြစ်ဖို့ခက်သလိုနောက်တစ်ခုကလည်းမော်ရီစီယိုပူချတီနိုဘက်ကဆုံးဖြတ်ထားတာက Richin ကို DJ မာတော့ချက်ခိုင်မှုပြေဝတဲ့အထီးဆောက်ပြီးတော့မှသုံးမယ်အခု Richin ရဲ့ပြဿနာက Chelsea မှာကချင်းဝင်တဲ့ Richin ကဒီလိုပြဿနာတောက်လျှောက်ဖြစ်တဲ့အချိန်မှာသူတို့ကပြဿနာကဒဏ်ရာရသွားလိုက်ပြန်ကောင်းလာဖို့အချိန်ရောက်ပြီပြန်ကောင်းလာပြီဆိုရင်အရန် rush ဖြစ်တယ်အချိန်အကြာကြီးမဆောက်ဘဲနဲ့ချက်ချင်းပြန်သုံးတယ်တပွဲနှစ်ပွဲတိမှပြန်ရတယ်ဒီလိုမျိုးက Richin ရောချေဝဲရောမှာမကြာခဏဖြစ်နေရောဒီချိန်မှာပူချတီနိုကဒီအသင်းကောင်းဆောင် Richin ကိုကာလာရှီချာဒဏ်ရာပြဿနာတွေကကင်းဝေးအောင်နောက်တစ်ခုကကြက်ခိုင်မှုအပြေအဝဖြစ်တဲ့တရားရုံးပြေဝတော့မှပဲသူ့ကိုတုံးဆွဲဖို့ကလပ်ပတ်ကိုသူကပြောထားတယ်ဆိုတော့အခုလောလောဆယ်မှာတော့ဘာရီဆက်ဖြစ်မလဲတေချာတော့အရင်တုန်းကဆိုရင်အင်္ဂလန်ရဲ့အကောင်းဆုံး right back ကမ္ဘာအကောင်းဆုံး right back တမကပရီးမီးယားလိမှာလည်းတကယ်ကိုစိတ်လှုပ်ရှားစရာ right back တယောက်ဖြစ်တဲ့ Richin ကအခုဒဏ်ရာပြဿနာတွေကြောင့်အင်္ဂလန်လူပိစီအသင်းဒီပြ Gareth Southgate ကိုကြည့်ပါသူအရင်တုန်းကဆိုရင် Richin ရှိတယ် Trent ရှိတယ် Trippier ရှိတယ် Kyle Walker ရှိတယ်အခုလောလောဆယ်မှာဒီ Richin က injury ပြဿနာနဲ့တောက်လျှောက်ဖြစ်နေတယ်ထရီပီယာကတော့ဒါအခုတော်တော်လေးကောင်းနေတယ်လိုအပ်ရင်ဘေးတောင်မှာသုံးတယ်ထရန့်ကလိုအပ်ရင်ကွင်းထဲမှာသုံးတော့ right back အတွက်ကတကယ်ကို main ဖြစ်နိုင်တဲ့သူကခိုင်ဝုခါပဲဖြစ်တော့33နှစ်ရှိနေတာပါနော်ဆိုတော့ Chelsea ဘက်က Richin ရဲ့ဒဏ်ရာကိုဒါ specialist doctor specialist တွေနဲ့တွေ့ဆုံပြီးတော့မကြာခင်အပြေရှာပြီးတော့ခွဲစိတ်ကုသမယ်အဲ့ခွဲစိတ်ကုသမှုအတွက် Richin ဟာအနည်းဆုံး3လကျော်လီလာလောက်ထိနားရမယ်လို့ဖော်ပြထားတဲ့အတွက် Chelsea နီးပြမိုးရှိပူချက်တီတို့အတွက်နောက်ထပ်ထိုးနှက်ချက်တစ်ခုဖြစ်ပါတယ်ဆိုတော့ Chelsea ပြည့်တက်တယ်နည်းနဲ့ Richin ပေါ်ဘလို့မြင်ကြလဲမကြာခဏဒဏ်ရာရပြီးတော့မှပြန်သုံးနေပြီးတော့ကြက်ခံမှုပြေဝါထိမဆောင်တဲ့အသေးပေါ်ရဲ့ decision ပေါ်ရောဘလို့မြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပြီးကြပါ Chelsea နေနေရော Richin နဲ့ပတ်သက်လို့ရောပြက်ပြက်တတဆုံးဖြတ်တဲ့မှာတခုခုစဉ်းစားတာတော့ okay တခြား option တခုနဲ့ပဲ Richin ညာမှာရရှိအစားထိုးမဲ့သူဖြစ်ဒီလိုမျိုးပေါ့လေအခုလောလောဆယ်မှာတော့ Mark Cucurella ကိုသူတို့တုံးနေတာပေါ့လေဒါကတော့ Richin ရဲ့ latest ပါအနည်းဆုံး3လကနေ4လထိနားဖို့ရှိပါတယ်အားလုံးကျေးဇူးတင်ပါတယ်